အလုံးရှောက်မယ်ဆိုတဲ့လူတစ်ယောက်ကကျွန်တော် CV နဲ့ resume ရဲ့ခွဲခြားချက်တွေ cover letter ရင်းနှီးတွေကိုသိထားဖို့လိုအပ်ပါတယ်။ကိုရေးလိုက်တဲ့ CV ကရိုးရိုးပုံစံကြီးဆိုရင်အလုံးရဖို့ရာခိုင်နှုန်းကတော်တော်ကျွန်တော်နည်းသွားပါပြီ။ဒီဘက်ခေတ်မှာကကျွန်တော်ဖုန်းနေနဲ့ကို CV တွေ resume တွေကိုအလိုတကူကျွန်တော်ရေးလို့ရနိုင်ပါပြီ။အဓိကကတော့ CV ရေးလို့ရှိရင်ဘယ်ချက်တွေပါမယ် resume ရေးလို့ရှိရင်ဘယ်ချက်တွေပါမယ်ဘယ်အချက်တွေကတော့မှားတယ်ဆိုတာကိုကျွန်တော်သိထားဖို့လိုအပ်ပါတယ်ကျွန်တော်ဆိုရင်လည်း CV form တွေရေးတဲ့အခါမှာဆိုရင် queue site ပြီးတော့ရေးမိပါပဲဘာလို့တော့ဆိုတော့ပထမတစ်ချက်က CV form လှမယ်ဆိုရင်ကျွန်တော် interview ရမယ်ဒုတိယအဆင့်အနေနဲ့ကကိုတာရေးချင်းရှိမယ်ဆိုလို့ရှိရင်ကိုလိုချင်တဲ့အလုပ်ကကျွန်တော်ရဖို့ဟာတည်ရတဲ့လောက်ကျွန်တော်ဖြစ်နေပါပြီအဲ့တော့ကြောင့်မို့ CV form ရေးတဲ့နေရာ resume ရေးတဲ့နေရာအဓိကကြပါတယ်တချို့တွေကြတော့ CV form တွေ resume နဲ့ပတ်သက်လို့အမှားလုပ်တာတွေရှိပါတယ်ဥပမာ CV ရေးတဲ့အခါမှာစလုံး form အလှတွေနဲ့ရေးထားတယ်ကျွန်တော် CV မျိုးကြီးဖြစ်ပါတယ်အဲ့ဒါကကြီးတဲ့လူတွေကိုကျွန်တော်မျက်စိရှုပ်စေတယ်အဲ့ဒီအတွက်ကြောင့်မို့ CV တွေ resume တွေရေးတဲ့အခါမှာဆိုရင်စလုံး form အလှတွေနဲ့မရေးပါနဲ့ဒုတိယအချက်ကကြတော့ဒီစလုံး form တွေကိုကျွန်တော်မှန်ကန်အောင်ရေးဖို့လိုအပ်ပါတယ်နောက်ဆုံးတစ်ချက်ကကြတော့ကိုယ့်ရဲ့လိပ်စာပေးရဲ့နေရာမှာ email လိပ်စာပေးရဲ့နေရာမှာတချို့ကhandsome.gmail.com လို့အဲ့လိုမျိုးကြီးပေးကြတာရှိအဲ့လိုမျိုးကြီးလည်းမပေးပါနဲ့ကိုယ့်ရဲ့နာမည်ဒီကြားနဲ့ email ဟိုထည့်ထားရင်တော့ပို့ပြီးတော့ကောင်းပါတယ်CV form ရေးပြီဆိုရင်2မျက်နှာနေ3မျက်နှာထိရေးလို့ရပါတယ်အဓိကတော့ကိုယ့်ရဲ့နာမည်နေရက်လိပ်စာအပြည့်စုံထည့်ရမယ်နေရက်လိပ်စာထဲမှာဆိုရင်ကိုယ့်ရဲ့နေရက်လိပ်စာအပြည့်စုံကိုယ့်ရဲ့ဖုန်းနံပါတ်ဆက်သွယ်ရမယ်ဖုန်းနံပါတ်ပြီးရင်ကိုသုံးတဲ့ email ထည့်ပေးရပါမယ်နောက်တစ်ဆင့်ကကိုယ့်ရဲ့ကိုယ်ရေးအချက်လက်တွေကိုယ့်ရဲ့အသက်တို့မွေးနေ့တို့လူမျိုးတို့အဲ့ဒါတွေထည့်ရမယ်နောက်တစ်ချက်ကကြကိုယ့်ရဲ့ education ကိုယ့်ရဲ့ပညာရေးချင်းကဘယ်လောက်ရှိလဲဒီချက်တွေပါရမယ်နောက်တစ်ခုကကြတော့ကိုယ့်ရဲ့ working experienceကိုကဘယ်နှခုနှစ်မှာဘယ်လောက်လုပ်ခဲ့တယ်ဘယ်နှခုနှစ်မှာဘယ်လောက်လုပ်ခဲ့တယ်ဆိုတာကိုအကျယ်တဝင့်ကျွန်တော် CV form မှာဖော်ပြလို့ရပါတယ်နောက်တစ်ခုကတော့ကိုယ့်ရဲ့ certificate တွေကိုကဘယ် certificate တွေရထားတယ်အဲ့ဒါကြီးလည်းကျွန်တော်အကုန်ထည့်လို့ရပါတယ်နောက်ဆုံးတစ်ခုကတော့ကိုကဘယ်လိုလူမျိုးဖြစ်တယ်ဆိုတာကိုကျွန်တော်အကြမ်းမြင်ပေါ့လေတို့ကကိုကတင်ဝမ်းနဲ့အလုပ်လုပ်တဲ့လူလားကိုကဘယ်လိုမျိုးလူမျိုးကြီးဖြစ်တယ်ဆိုတာကိုအကြမ်းမြင်ကျွန်တော်ရေးလို့ရပါတယ်အဓိကကတော့ CV form ရေးပြီဆိုရင်2မျက်နှာနေ3မျက်နှာရေးလို့ရတယ်သူကဟိုကိုလုပ်တဲ့ဒီအလုပ်အတွေ့အကြုံတွေ certificate တွေကိုကျွန်တော်အကုန်ထည့်လို့ရပါတယ် resume ကကြတော့သူကတရွက်သေးအပြီးရတယ်နာမည်တွေပါမယ်ကိုယ့်ရဲ့ဆက်သွယ်ရမယ့်လိပ်စာတွေပါမယ်ဖုန်းနံပါတ်တွေပါမယ် email တွေပါမယ်ကိုယ်အချက်လက်တွေပါတယ် working experience မှာကြတော့ခုရှောက်မဲ့အလုပ်ရဲ့ကျွန်တော်အရင်တော့သက်ဆိုင်တဲ့ working experience ကိုပဲထည့်ရမယ်အဲ့လိုမျိုးပဲကိုယ့်ရဲ့ဒီ certificate တွေဆိုလို့ရှိရင်လည်းခုရှောက်မဲ့ဒီအလုံးနဲ့ပတ်သက်တဲ့ certificate မျိုးတွေပဲထည့်ရပါတယ်ဒီနေ့ဗီဒီယိုမှာတော့ကိုယ့်ရဲ့ resume ကိုအလွယ်ဆုံးဘယ်လိုရေးရမလဲဆိုတာကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီနီးလန်းကိုခုပြောပြမယ့်ပုံစံနဲ့ကျွန်တော်ရေးပြီးတော့ဒီအလုပ်တင်ခဲ့တယ်အဲ့အလုပ်ကခုအလုပ်ရတယ်ပေါ့လေအဲ့အတွက်ကြောင့်မို့ကျွန်တော်ရေးခဲ့တဲ့ပုံစံလေးကိုပြန်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်အရင်ဆုံး Canva ကိုတော့ပါမယ်ကျွန်တော် Canva နဲ့ရေးမှဖြစ်တဲ့အတွက်ကြောင့်မို့ပါCanva ရောက်ပြီဆိုတာနဲ့ကျွန်တော် account ဝင်ထားဖို့လိုအပ်ပါတယ် account မဝင်ရသေးဘူးဆိုရင်အရင်ဝင်ထားလိုက်ပါကျွန်တော်ကတော့ဝင်ပြီးသားဖြစ်လို့ပါဝင်ပြီးတော့ပြီဆိုရင်ဒီနေရာမှာဒီမှာ resume ဆိုပြီးတော့ကျွန်တော်တန်းပြီးတော့ပေါ်ပါတယ်တကယ်လို့အကယ်၍များမပေါ်ခဲ့ဘူးဆိုရင်ဒီ search key နေရာမှာ resume ဆိုပြီးတော့ရိုက်ချလိုက်ပါကျွန်တော်ကတော့ရေးထားတာဖြစ်လို့ပေါ်တာဖြစ်ပါတယ် resume ကိုရိုက်လိုက်ပြီဆိုတာနဲ့ဒီမှာတော့သူ့ရဲ့ဒီမှာပုံစံတွေအများကြီးကျလာပါတယ်ဒီထက်မှကိုကြိုက်တဲ့ပုံစံကိုယူသုံးလို့ရပါတယ်တခုရှိတာကဒီဘက်ထောင်လေးမှာဆိုရင်သူကတရဖူပုံစံလေးမပါဘူးဒီဘက်ထောင်မှာဆိုရင်တရဖူပုံစံလေးပါတယ်ပေါ့လေဒီတရဖူပါတဲ့ပုံစံလေးတွေပတ်စံပေးပြီးတော့သုံးရတဲ့ကောင်လေးတွေဖြစ်ပါတယ်အဲ့ကောင်လေးတော့မသုံးပါနဲ့တပြင်းကောင်လေးသုံးလို့ရပါတယ်အဲ့ထဲမှာကိုကဒီပုံစံလေးကိုကြိုက်တယ်ဆိုရင် credit check နှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်လူမျိုးလေးလာပြပါအဲ့ထဲမှာကိုကနည်းနည်းကြီးကျင်တယ်ဆိုရင်နည်းနည်းဆွဲချလိုက် Canva ဖုန်းနဲ့လည်းသုံးလို့ရရယ်နော်ကိုကဓာတ်ပုံပြင်နေတယ်ဆိုရင်ဒီ upload ထဲမှာဓာတ်ပုံလေးကိုထည့်လိုက်ပါမယ်ကိုဓာတ်ပုံလေးထည့်လိုက်မယ်ဓာတ်ပုံကလည်းနည်းသိရင်ဓာတ်ပုံလေးကိုလည်းနှစ်ချက်ချပြီးဒီဘက်ထောင်းကနေတခါတည်းဆွဲပြီးတော့ကြည့်လိုက်ပါကိုကြိုက်တဲ့နေထားရပြီဆိုရင်ရပါပြီအဲ့လိုပဲကိုနာမည်ပြောင်းမယ်ဆိုရင်ကလေးနှစ်ချက်ချပြီးတော့အဲ့လိုပဲကိုရဲ့ဒီမှာကိုဘာယာရုတော့အဲ့လိုပဲကိုရဲ့အကြောင်းဒီမှာကိုရဲ့အကြောင်းတွေဒီမှာထည့်လို့ရတယ်ကိုရဲ့ skill တွေထည့်လို့ရတယ်အဲ့လိုပဲကိုရဲ့ education မှာဘယ်နှခုနှစ်ကဘာဘယ်နှခုနှစ်ကဘာဒီမှာအဲ့လိုပြောင်းပြီးတော့ရေးလို့ရပါတယ်သူပြောင်းနေတယ်ဆိုလို့ရှိရင်အရန်လွယ်ပါတယ်ကိုပြောင်းခြင်းတဲ့နေရာမှာကလစ်ထောက်ပြီးတော့ကျွန်တော်ပြင်လိုက်ရုံပါပဲဒါတွေကျွန်တော်တို့ကအချိန်ကုန်မှာဆိုလို့ပြောမပြတော့ဘူးเนาะကိုယ့်ကိုလုပ်ကြည့်လို့ရပါတယ်ကိုကအကုန်ရေးပြီးလို့ကျွန်တော်ကသိမ်းကျင်တယ်ဆိုရင်ဒီမှာ share ဆိုတဲ့ဥစ္စာလေးနှိပ်လိုက်ပါနှိပ်လိုက်ရင် download ဆိုတဲ့ဥစ္စာလေးကိုထပ်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီဆိုရင်သူကတခါတည်းသူကဒီမှာလာပြရယ်เนาะအဲ့ထဲမှာကိုက
G နဲ့သိမ်းပါလား PNG နဲ့သိမ်းပါလား PDF file နဲ့သိမ်းပါလားသူကရွေးလို့ရပါတယ်များသောအားဖြင့်အလုပ်အတွက်ဆိုလို့ရှိရင် PDF file သုံးတာများပါတယ်ကျွန်တော်ကတော့ PDF file ကိုနှိပ်လိုက်မယ်ပြီးရင် download လေးနှိပ်လိုက်ပါမယ်ဒါဆိုရင်သူကစသွားနေပါပြီဒါဆိုရင်ကျွန်တော်တို့ PDF file လေးရတော့ပါပြီအဲ့လိုပဲကိုယ့်ရဲ့ဒီ design ထဲမှာဆိုရင်ဒီမှာresume ရေးလို့ရတယ် CV ရွေးလို့ရတယ်เนาะအဲ့ထက်မှာကိုကြိုက်တဲ့ပုံစံမျိုးစုံကိုဒီမှာဒီ Canva ထဲကနေကျွန်တော်သုံးလို့ရပါတယ်ဒီနေ့ဗီဒီယိုကတော့ Canva ကိုသုံးပြီးတော့ resume ရေးပြသွားတာဖြစ်ပါတယ်ဒီဗီဒီယိုလေးကအကျိုးရှိမယ်လို့တော့ယုံကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်